Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ဒီ comment လေးသဘောကျလို့ကျွန်တော်ဖြည့်ပေးမှာပေါ့နော်အကိုကြီးကျွန်တော် page quality အညာဖြစ်မှာဒုံလေးရွာ page ဆိုပြီးပြနေတဲ့ page ကပြတ်သွားနိုင်မှာလားဗီဒီယိုနဲ့တစ်ချက်ဖြည့်ချပေးပါပြောတဲ့အတွက်ကျွန်တော်ဒီနေ့ဒီဗီဒီယိုမှာအားလုံးပြပြပေးမယ်ဒီမှာတစ်ချက်ကြည့်မစင် page address မှာ page quality အညာဖြစ်မှာအောက်မှာဒုံလေးရွာ page ဆိုပြတဲ့ကျွန်တော် page မှာဒီလိုမျိုးဒုံလေးရွာ page ပြသွားခဲ့ပြီဆိုရင်ကျွန်တော် page မှာအခက်မသိမဲ့နောက်ထပ်တစ်ချက် straight ထိမယ်ဒါမှမဟုတ်နောက်ထပ်အမှားတစ်ခုခုလုံးမိနေ violate content တင်မိမယ် copyright content ဘာညာတင်ခဲ့မိမယ်ဆိုရင်ကျွန်တော် page ကအချိန်မီပြတ်သွားနိုင်တယ်များသောအားဖြင့်တော့ကျွန်တော် page မှာဒီနာမှာ has been removed has been unpublished has been removed ဖြစ်တဲ့အခါမှာကျွန်တော် page မှာ post တင်တဲ့အပိုင်းဘာညာ ban ဖြစ်ပြီးတော့မယ် message ပို့တဲ့အပိုင်းတွေ ban ဖြစ်ပြီးတော့မယ်ပြီးလို့ရှိရင်အခြား Facebook account တစ်ခုနဲ့ဒီ page ကို search လုပ်ပြီးရှာမယ်ဆိုရင်မမြင်မတွေ့ရတဲ့အတွက်ကြောင့်မို့ download ရ page ဖြစ်တဲ့အခါပြီးတော့ချက်ချင်းပြုပြင်ဖို့အရေးကြီးပါတယ်ကျွန်တော် page ဒီလိုမျိုးအကြောင်းအမျိုးမျိုးကြောင့် page ကိုလေးအနေနဲ့ဖြစ်တဲ့အခါ download ရ page ဖြစ်တဲ့အခါဆိုရင်တော့ကျွန်တော် page မှာ content အသစ်တွေ blog တွေလူအများကြီးကိုမရောက်ပဲနဲ့ဒီ page မှာရှိတဲ့ follower တချို့ tele ပဲရောက်တဲ့အတွက်ကြောင့်မို့ reach engagement ကျတော့ခဲ့တယ် post content ဘာညာတင်ပြီးတော့မယ်ဆိုကျွန်တော် followers တွေ noti မရောက်ပဲနဲ့ဒီ page မှာရှိတဲ့တချို့ tele followers တွေပဲရောက်တဲ့အတွက်ကြောင့်မို့ reach engagement ကျမှာတကယ်လို့ page ကစေရောက်တဲ့ page ဆိုရင်လည်းအယောင်းဝယ်ဘာညာကျတော့ခဲ့တယ် income တစ်ခုလုံးနေဆိုအဲ့ဒီ income ဘာညာကျတော့ခဲ့တဲ့အတွက်ကြောင့် attribute ဆက်လို့တဲ့ကျွန်တော် page ကအနီးဖြစ်တော့ခဲ့ပြီးလုံးလို့ရ page ပြတော့ခဲ့တယ် community standard violation ဆို straight တစ်ချိန်ထိတော့ခဲ့တဲ့ဆိုရင်ဘယ်လိုပြပြင်သွားရမလဲဘယ်လိုပြန်ဆင်းအောင်လုပ်သွားမလဲဆိုပြီးအရှိဗီဒီယိုမှာကျွန်တော်အများကြီးပြောထားပြီးတဲ့အဲဒီဗီဒီယိုအတိုင်းတစ်ချက်ကြည့်ပြီးမှလုပ်တော့ဝင်နိုင်တယ်နောက်တစ်ခုကျတော့ဒီ page recommendation အကြောင်းနဲ့ပတ်သက်ပြီးကျွန်တော်ပြပြသွားမှာပေါ့နော်ကျွန်တော်ဒီ page recommendation ကျွန်တော်တစ်ချက်နေမှာရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့တစ်ချက်နေသွားမှာဆိုဒီမှာတစ်ချက်ကြည့်မှာဆိုရင် not recommendation ဆိုပြီးဒီမှာချက်ချခဲ့ပုံစံပြထားတယ်ဒီပုံစံဖြစ်တော့ခဲ့ပြီးကျွန်တော် page မှာဘာ content တင်လဲအခုနပြောတဲ့အတိုင်းလူအများကြီးမြောက်ပြီနဲ့ဒီ page မှာရှိတဲ့ follower အနေနဲ့ပါစီပဲရောက်တော့ခဲ့တယ်ပေါ့နော်ဒီလိုဆိုပြန် face လုပ်ပြီးသွားမယ်ဆိုဒီနေရာမှာအစိမ်းအောင်ပြတ်မှာpage recommendation ဆိုလို့ရှိရင်တော့ကျွန်တော် page မှာရှိတဲ့ follow အားလုံးစီကို note ရောက်မယ်ပြီးလို့ရှိရင်ကို page မှာ follower မဖြစ်သေးတဲ့အခြားလူတွေအခြား Facebook account မှာ swipe လုပ်ပြီးသွားတဲ့အခါမှာသူတို့ရဲ့ Facebook မှာ automatic ကျွန်တော်တင်တဲ့ content ရောက်တော့ခဲ့တဲ့အတွက်ကြောင့်မို့ reach engagement ကောင်းကောင်းမွန်မွန်ရမှာပေါ့နော်ဒီဥစ္စာမှာဆိုလို့ရှိရင်အခု reach engagement မရောက်ပါဘူးအဲ့အတွက်ဒီဥစ္စာ face လုပ်ဖို့လည်းပတ်သက်ပြီးအရှိဗီဒီယိုမှာကျွန်တော်ပြပြထားတယ်ဒီဥစ္စာဘာကြောင့်ဒီပုံစံဖြစ်လဲဆိုရင်ကျွန်တော် page မှာ violate content တင်ပြီးသွားတယ် copy content တင်ပြီးသွားတယ်ဆိုရင်ဒီပုံစံမျိုးဖြစ်ပါတယ်နောက်တစ်ခုကျတော့ admin အနေနဲ့ဒီ violate content community standard content ဆိုဒီ copy content နဲ့ပတ်သက်ပြီးမဟုတ်မမှန်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးတင်ပြီးသွားမယ်ဆိုရင်လည်းဒီပုံစံအတိုင်းဖြစ်ပြီးသွားပါတယ်နောက်တစ်ခုကျတော့ကျွန်တော် page မှာ video ဘာညာတင်ပြီးသွားတဲ့ခါမှာဒီ admin နဲ့ဖြစ်စေ page မှာတင်နေဖြစ်စေ clickbait ပုံစံနဲ့သွားရဆိုလို့ရှိရင်ဒီပုံစံမျိုးဖြစ်ပါတယ် clickbait ဆိုတော့ကျွန်တော် page မှာတင်တဲ့ video ကအထက်မှာတစ်ခုဖြစ်တဲ့ Tamil ပုံမှာကျတော့ဒီ comment ချိုချိုလေးပုံရင်းနဲ့တင်ပြီးသွားတယ်ဆိုရင်ဒီ customer တွေကဒီ video Tamil ကိုကြည့်ပြီးနှိပ်ပြီးသွားလိုက်တဲ့အထက်မှာနောက်တစ်ခုဖြစ်နေတယ်ဆိုလို့ရှိရင်အဲ့ဒါလည်း clickbait ခေါ်တဲ့ဆိုမှပြောမှဆိုရင်လိမ်ညာမှုနဲ့ပတ်သက်ပြီးဆိုမှဒီပုံစံအတိုင်းဖြစ်ပါတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလောင်ဝတင်လို့မရပါဘူးနောက်တစ်ခုကျတော့ကျွန်တော် page မှာတင်လိုက်တဲ့ history ပေါ့နော်ကျွန်တော် page မှာအရှိတော့တင်ခဲ့တဲ့လွန်ခဲ့တဲ့10နှစ်ကတင်ခဲ့တဲ့ဥစ္စာဒီ IA effect နဲ့ scan effect ကမှဒီ violate content တွေ့ခဲ့မိတယ် copy content တွေ့ခဲ့မိတယ် page မှာတင်ထားတဲ့ content တွေအခြား group ပေါင်းများစွာမှာ share လုပ်ပြီးသွားတဲ့ဆိုရင်ကျွန်တော် page ဟာဒီလိုမျိုး flat ဖြစ်မှာဒီ reach engagement ကျဆိုတဲ့အဲ့ဥစ္စာနဲ့ပတ်သက်ပြီးလောင်ဝလုပ်လို့မရနောက်တစ်ခုက spam နဲ့ပတ်သက်ပြီး spam ဆိုတော့ဒီ page admin ဖြစ်စေ page မှာဖြစ်စေ post တင်တဲ့အခါမှာမဟုတ်မှန်တဲ့တဲ့ဥစ္စာနဲ့ပတ်သက်ပြီးတူတယောက် news ဆိုတဲ့ဥစ္စာနဲ့ပတ်သက်ပြီးတူတယောက်ကိုနှိပ်စက်တဲ့ဥစ္စာနဲ့ပတ်သက်ပြီးပုတ်ခတ်တဲ့စကားလုံးနဲ့ပတ်သက်ပြီးတင်ပြီးတော့မှဆိုရင် spam ဖြစ်ပြီးမှကျွန်တော် page ကိုလေး error တက်မယ်ဒါမှမဟုတ်ဒီနေရာမှာဒီ page not recommendation ဆိုဒီလိုမျိုး flat တွေဖြစ်သွားနိုင်တဲ့ကြောင့်ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးနောက်ဆုံးတစ်ခုကျတော့ address policy violation ဆို address policy violation ဆိုတော့ကျွန်တော် page not allowed to address ဒါမှမဟုတ် add account register ဖြစ်လို့ရှိရင်ကျွန်တော် page မှာဒီပေါ်အတိုင်းဖြစ်တဲ့အတွက်ကျွန်တော် page မှာရှိတဲ့ admin အားလုံးတင်ရှင်းတရရမယ်ဆိုလို့အရာ page မှာရှိတဲ့ admin အားလုံး ID တင်ပြီးမှဒီ add အပိုင်းဖက်မှာအားလုံးတင်ရှင်းတရရမယ်သူတို့ရဲ့ history မှာလည်းအားလုံးတင်ရှင်းတရပြီဆိုလို့ရှိရင်တော့ page က recommendation ရောက်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးဗီဒီယိုအသေးစိတ်သိချင်တဲ့ဆိုရင်အရှိဗီဒီယိုမှာတက်ကြည့်နိုင်ပါတယ်အားလုံးကျွန်တော်ရှင်းပြထားတယ်ဒီ page not recommendation ဖြစ်တော့ခဲ့ပြီဆိုရင် system ဘယ်လိုပြပြင်သွားရမလဲပြီးလို့ရှိရင် page ကိုလေးအပိုင်းကိုလည်းဘယ်လို fix လုပ်ပြီးသွားရမလဲအားလုံးရှိရပါတော့အခုကျွန်တော်ဗီဒီယို recording လုပ်ရင်လည်းဒီပေါ် wifi ပြတ်သွားခဲ့တဲ့အတွက်ကြောင့်မို့ကျွန်တော်ဒီဗီဒီယိုဒီနေ့ post လုပ်ပြီးသွားလိုက်ပါမယ်တကယ်လို့လူကြီးမင်းတို့မှာဒီပုံစံအတိုင်းတွေ့ကြုံနေရတာဆိုရင်အပေါ်ပိုင်းနဲ့ testing content လို့မှ service အနေနဲ့ဒါမှမဟုတ်တင်တဲ့တက်ပြီးကိုယ်တိုင်ဖြည့်ရှင်းသွားလို့ရပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်